Nima Bima Federal Ye Democracy Ye Lukwe Yene Tiyam Ya Damutwa Tai Buewini Jagundo Bidu Bida Bom Kanya Chanam Yusai Jambi Ma Chanadine Life Ka Amyazo Nai Gwabe No Mene Nase Lao Lep Chanane Chanadine Update Lidi Luxi Ashida Gu Chanam Amyazo Lu Pama Pibare Soro Chanadine Dika Biojana Ga Chanarori Alo, susu zizi ni nyonyo ne. Chonoro ledwe biro. No bandango yao de tigo doaja bolure. Dama dale, chonoro au miemu bandai. Amyazo yao shima, pchete. Diniyama, chonogu, life yoni de chima be. Sakai dang bama. Yuari misho kan yare. No? Chonoro dodao ni tema. Chonoro ye, LDF de BDF de yebori. Doka sien bangzong kanza biro, besa biro, tai buwe wene jare. Myobja biao jare ya, no yandugo shang day miro, myobja sisi yiri po sang ni jare. So, dajamlu, durore ye besa muri. Dabien duru, janaru ajintang ni tema, madeya pansi neisa, ajincha rajin kanare janaru ye duyegao ni miyaji shi. Duro, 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 durore, alo, no nao janaru ye, Nagam yuzadi etwa. Chano rori. Let ching chai biro. No alo lungay nagu. A gongzo piang lo sao miro. Yimaja bainangu chano ru. Ya ang dwabu lure so ragu. Chano pramazong. Dembja jamare. No? So ro. Dilo beza nire dure shilu. No? Dilo taipwewe nire dure shilu. Chano ro ye. Di. Nui udola ye jiga. Aung mi muri ya nira. Pshepare. So ro mani asu ye. Sekwere ye akai masaka. Te bho bho sa gangu. Chano ro karen du ye gao ni ga. Ta khai ting bai blaite. No nai baom jazwa ta yare. Se kwe gao ngazi jo. Ngye bhi yao dore. Lana di le ting sa yami de. Shin chao gao mi ye. So ro meo lai nu. Se kwe di. No. Ta jain sho ni. Ta jain bia. Kwe di wa di te biro. Kwe bia wa bia. Bia ni yare bia gu. Kwe lo wa lu ba duru a panka ni yare. So ro di lo ao miyamu re. Chano ro ya bolo dwa. Chonoro ye, no, suha aari, ninyo muri, saik jati. Chonoro yo dhwalo miyabu, kwaya dhwalo miyabu. Dita dita bubiro chonoro silong jabu lure. No, chonoro wa yandu sarano dhengne chima. Yandu meyang lai nu, no, siku mabu nang. So siku mabu nang so ro bhajang le, no, agu senza jare po. Senza jaro, po zi agu mishiro lu. Po bo achene enita agu mabelo gu. Mabo nai ne anita di pshet la jip pshet e lu. Dongta jar. Le jawa ni biro le miya ne dongza nga jay di di. Bog la jay re. Tame duro bong ne e gongwa le. Duro ba gubay bian jar. Suro jenaro ga. Di lo dai bwe di shema. Tu ye gao ni ga. Adda gu yimi jay ni jar. Ado she ga. Ta ye gao ni ga ni biro. Adda gu yimi lo jay ni re chay. Jenaro ye ta ye gao ni ga. No ajinda ni tema pesa ni re chay. So, nesim jenaru nyobjari po ma jilai. No, lana me dhabaydi. No, nesim chene. Chaungta lunge liri, generation ziri duru upsao miro. Toe me ee dhwabulu adwa. Nesim lama di tama. Ludugo longso ni de. Tai bwe ko ni. So, jenaru ludua le. No, lakau diyo. Didain le chiyo maho bhenne. Tama miro dhati shishi ne. Pupang pawen yebu lure. Pupang pawen bu lure suragule. Jono ni ne tebja jine. So, not a kuga, no? General Agu Zagaima. Nezi moja. No, General. Yuari Misho Khan yare. Lure the Khan yare. So, Bajo. Lalo Shasha, Gabadadi. Mapchilara le. General Sensare. Not a chari dari mapchide. Gabadadenga, Midiaria. And Nene Nyaro, Piusite. No, Ukraine mapchide. Gabaga Lalo Shasha upchide. She a lebai ma pshete, gabaga lalo shasha pshete. Bajam yama bi a lebai ma, zagai ma. Pshete che ma, dalao ji ma pshete le. Janaru senza ziya, shi baare. Soro janaru bia senza jire ka jaro. Media bo, tacho gaba media riya le, double standard ishi ge. Soro ka jaro dorore, say muenza jine ka jaro, muenza ubo. No?
အဲ့တော့ကျွန်တော်ကိုယ်တိုင်လည်းဒီမီဒီယာပေါ့ကမ္ဘာမီဒီယာတွေကျွန်တော်လည်းပြန်ပြီးလေ့လာကြည့်တော့တချို့ဟာတွေကအမှန်တရားနည်းနည်းခါတယ်သူတို့ဘာကစံနှုန်းတွေကနည်းနည်းသတ်မှတ်ချက်တွေကနှစ်ခုနှစ်ခုရှိနေတယ်ဆိုလိုချင်တာကဗျာအခုလောလောဆယ်နော်ဟုတ်ချင်လဲဟုတ်မယ်ဟုတ်ချင်မှလဲဟုတ်မယ်ဒါပေမဲ့ကျွန်တော်သုံးသပ်တာကအခုစကိုင်းမှာရွာတွေမီးရှို့ခံရတာတွေကဗမာလူမျိုးတွေများတယ်တခါကိုကိုရဲဘာသာကြီးတော့လေဗုဒ္ဓဘာသာတွေဖြစ်တယ်ဆိုတော့တက်ပြီးတော့စိတ်ဝင်စားအောင်ဆိုတော့မီဒီယာဆိုတာလေတချို့ကမ္ဘာမီဒီယာတွေပြောပါတယ် double standard တွေရှိတယ်ဆိုတဲ့အခါကျတော့ကမ္ဘာမီဒီယာမှာပောက်တဲ့လောက်မပောက်ဘူးဖြစ်တယ်ဒါအပြင်ကျွန်တော်တို့ဒီမှာ evidence တွေ document တွေရဖို့ခက်ခဲတာလေပါတာလေတပိုင်းပေါ့ဗျာနော်ဆိုတော့ကနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ NUG ရဲ့လူခွေဝင်ကြီးဌာနပေါ့ဗျာเนาะအထူးသဖြင့်သူကဒီဟာတွေကိုပောက်အောင်ဖောက်နိုင်ဖို့လိုတယ်။ဘာကြောင့်လဲဆိုတော့ဝင်ကြီးဌာနကိုယ်တိုင်ကလူခွေဝင်ကြီးဌာနဖြစ်နေလို့ဆိုတော့သူကလည်းခုလောဆယ်ပောက်အောင်မဖောက်နိုင်တဲ့သဘောဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့နောက်ထပ်ပြီးစဉ်းစားကြည့်တဲ့အခါကျတော့တခါတလေကြရင်ကျွန်တော်တို့တူးကောင်းတယောက်ကောင်းနေရလေကဘာကိုဖောက်နိုင်တာအများကြီးရှိတယ်။ဆိုတော့မြမပီကိုကြည့်တဲ့အခါကျတော့မြမပီရပေါ့ဗျာကဘာတိဖြစ်ဖြစ်ဒါမလို့ရှင်မြမာကျော်ဖြစ်ဖြစ်ကဘာကျော်ဖြစ်ဖြစ်ပေါ့ဗျာ။နော်ဒါမလို့ရှင်လဲအာရှကျော်ပေါ့ဗျာ။အနုပညာရှင်တွေဒါမို့အာကစားသမားတွေသူတို့တွေရှိလို့သူတို့တွေဝိုင်းဖောက်ပြီးလို့ရှိရင်လေပောက်တယ်။ဟုတ်ကဲ့ဗျာအင်တာနက်တွေဖြတ်ထားလဲတပိုင်းပါတာပေါ့နော်။ကျွန်တော်တို့အထောက်ထားရဖို့ခက်တယ်။ချက်ချင်းပေါ့အချိန်နဲ့တပြင်းကြီးကျွန်တော်တို့ပို့ဖို့ခက်တိုင်လဲရှိတာပေါ့။ဒါမဲ့ anyhow လေဘတ်ဂျိတ်နေပေါ့ဗျာ NUG အစိုးရကျွန်တော်တို့လူခွင့်ရေးဝန်ကြီးဌာနကဒါကိုတော့မီဒီယာတွေနဲ့ဆက်သွယ်ပြီးတော့ကမ္ဘာသတင်းဖြစ်အောင်ကုလသမဂ္ဂတွေနိုင်ငံတကာအဖွဲ့အစည်းတွေကိုကျွန်တော်တို့ပြောဖို့လိုလိမ့်မယ်နော်ကျွန်တော်ဒါကကျွန်တော်တို့ဂယုဆိုင်မှုရသင့်တယ်အနည်းဆုံးကမ္ဘာနိုင်ငံကြီးတွေကနှုတ်ဤဆောင်မခြင်းကုလသမဂ္ဂလိုအဖွဲ့တွေကနှုတ်ဤဆောင်မခြင်းနော်ဒါအနည်းဆုံးလုပ်သင့်တယ်ဆိုတော့ဥပမာဖျားစီဒီရအစမီးရှို့ခံနေရတယ်ဖုံးချောင်းတွေမီးရှို့ခံရတယ်ဘုံကြီးတွေအသက်ခံရတယ်တိုက်ပြီးတော့ဒါတွေကမီဒီယာမှာပေါ့အထူးသဖြင့်အင်္ဂလိပ်လိုမီဒီယာတွေမှာတိုက်မတွေ့မိဘူးတော့ဖြစ်နေမှန်းတော့မသိကြအောင်အဲ့တော့ခုနကစကားကိုကျွန်တော်ပြန်ဆက်ရလို့ရှိရင်ကျွန်တော်တို့မိဘပြည်သူတွေကင်ကန်ဒရှီယန်ဆိုတာသိလားမသိဆိုတော့သူကနာမည်ကြီးမော်ဒယ်ဗျเนาะဟိုလူငယ်မျိုးဆက်တွေဆိုရင်တော့သိလိမ့်မယ်เนาะသူက Instagram တို့ဘာလို့မှာဆိုလို့ရှိရင်အရင်နာမည်ကြီးတယ် Kim Kardashian ဆိုတာကသူက Armenian လူမျိုးတယောက်ဗျเนาะ Armenian ဆိုတာကဥရောပကဗျเนาะသူတို့လူမျိုးတွေကိုဒီဒုတိယကမ္ဘာစစ်အတောအတွင်းပေါ့ဗျเนาะအဲ့ဘက်နောက်ပထမကမ္ဘာစစ်အဲ့နောက်ပိုင်းတွေခေတ်ကပေါ့ဒီ Turkey Turk တွေက Ottoman Empire ကလူမျိုးသုံးတက်ဖြတ်ခဲ့ဘူးလေဒါပေမဲ့ကမ္ဘာကเนาะအဲ့ဒီ Justin တွေကိုကြောက်တော့လူမျိုးသုံးတတ်တယ်ဆိုတော့ထုတ်မပြောဘူးကမ္ဘာနိုင်ငံကြီးကလည်းအဲ့လိုမျိုးတော့ကြောက်ရလို့ရှင်တမျိုးမကြောက်ရရင်တမျိုးအဲ့ဒါမျိုးကလည်းရှိတယ်ဆိုတော့ကကမ်ကန်ဒရှင်ကသူကအာမေးနီးယန်လူမျိုးပြဆိုအာမေးနီးယန်လူမျိုးဖြစ်တော့သူလည်းနာမည်ကြီးတယ်အဲ့ဒီအချိန်မှာဘာလုပ်လဲဆိုတော့သူ့လူမျိုးတွေအတွက်ကိုသူ့မှာ follower ပါကမီလီယံနဲ့ချီရှိတာကိုသူ့လူမျိုးတွေအတွက်ကိုငါတို့အာမေးနီးယန်လူမျိုးတွေလူအစုလိုက်အပြုံလိုက်နော်လူမျိုးသုံးတက်ဖြတ်ခံရဘူးတယ်ဒါကိုကဘာကအ ਨੇ စုံအတိမတ်ပြုတ်ရမယ်ဆိုပြီးတော့ပြောတဲ့အခါကျတော့เนาะပြောတဲ့အခါကျတော့အခု Trump လက်ထက်ကနေတူတယ်เนาะ Armenian genocide ဆိုပြီးတော့လက်ခံသွားတယ်ဆိုတော့အဲ့ဒါကဘာလဲဆိုတော့ထင်ရှားတဲ့အမှုပညာရှင်တယောက်ဒါမှမဟုတ်ရှင်လဲ influencer တယောက်ပုံကတယောက်ကနေပြီးတော့ကဘာသမိုင်းမှာပါမော်ကွန်းတထိုးလို့ရတယ်ဆိုတော့မြန်မာပြည်မှာအဲ့လိုအမှုပညာရှင်တွေရှိသလားเนาะရှိရင်ရောလုံနိုင်သလားလုတ်ရဲသလားလုတ်ရှင်သလားပေါ့နော်ဒါမျိုးမေးခွန်းတွေကထွက်လာတခါကျွန်တော်ကကအာဂဇသမားယူကရိန်းကနာမည်ကြီးအာဂဇသမားတယောက်ရှိတယ်ယူချင်ကဆိုလားနော်အာဂဇလိလာတဲ့လူတွေဆိုသိလိမ့်မယ်ဆိုတော့သူကအခုယူကရိန်းအရေးလဲဖြစ်လဲဖြစ်ကောသူကနေပြီးတော့သူကကဘာမှသူ့နာမည်ကပေါက်ပြီးသားလေနော်ပေါက်ပြီးသားဆိုတော့အဲ့အာဂဇသမားကယူကရိန်းတို့ကိုသူကလုတ်တယ်လုတ်တဲ့အခါကျတော့သူတို့ပတ်စံတွေလည်းအများကြီးရှာနိုင်တယ်အာဂဇာလောကမှာလည်းထိုးဖောက်နိုင်တယ်ပြည်သူတွေကြားမှာလည်းလုတ်နိုင်တယ်အ
အဲ့တော့ကျွန်တော်စဉ်းစားတာဟုတ်ပြီကျွန်တော်တို့အားကစားပေါ့ဗျာเนาะမြန်မာຫນွယ်ဘွားတွေထဲမှာကောနာမည်ကြီးအားကစားသမားတွေရှိသလားเนาะအဲ့ဒီရှိလို့ရှိရင်တို့ရောဒီမြန်မာအရေးကိုပေါ့အောင်ဝိုင်းဖောက်ပေးဖို့စန္ဒရှိသလားစန္ဒရှိသလားလုံနိုင်သလားလုံချင်သလားပေါ့တကယ်လို့တို့တွေပေါ့ဗျာ celebrity တွေပေါ့တို့တွေလုံလို့ရှိရင်မီဒီယာကဘာပဲဖြစ်ပို့ပြီးတော့စိတ်ဝင်စားမယ်ဒါကကျွန်တော်ဒစိတ်တစ်ပိုင်းပေါ့ဗျာဆက်ဆက်ပြီးတော့စဉ်းစားကြည့်တာပေါ့နော်စဉ်းစားကြည့်တာပေါ့ဆိုတော့အခုလောလောဆယ်စကိုင်းမှာအသေးအံဖြစ်တယ်ဖြစ်နေတော့ရွာတွေမိရှုံမှာဒုက္ခတွေဖြစ်မိုးရင်းရလဲရောက်နေစားလည်းမရှိစားစရာလည်းမရှိနေစင်မိရှုံခံနေရဒီလောက်ဖြစ်နေနော်အဲ့လောက်ဖြစ်နေတဲ့ဒန်းလန်းကနေပြီးတော့ကဘာကလည်းမသိနော်အခုညီလက်ထိထိရောက်မရဆိုတော့ကျွန်တော်တို့ပြည်သူတွေအယံကိုဒုက္ခရောက်ဆိုတော့မြန်မာပြည်သူတွေမှာကလည်းမြန်မာတပီလုံးပါဗျာဖြစ်နေတာဒုက္ခဆင်းရဲကเนาะဟိုနားလေးပြေးကူလိုက်ဒီနားလေးပြေးကူလိုက်ကျွန်တော်တို့အဲ့လိုပုံစံဖြစ်နေကဘာကဘာမှာရောက်နေတဲ့မြန်မာကြီးလည်းအဲ့လိုပဲဆိုတော့ဒါကိုကဘာမီဒီယာတွေရဲ့ဂယုဆိုင်မှုရောက်အောင်ကဘာမီဒီယာနေသတင်းကျွန်တော်တို့နိုင်ငံတကာခေါင်းဆောင်တွေဂယုဆိုင်မှုရောက်အောင်ဒါလေးကြတော့လေကျွန်တော်တို့ဥဆောင်တဲ့အစိုးရဒေါ်လာရေးအစိုးရ NUG အနေနဲ့ကတော့ဒီထက်ပိုပြီးတော့လှုပ်ဖို့လိုတယ်เนาะဒါကိုပဲကျွန်တော်တို့ပြန်ပြီးသွားမှာဖြစ်ပါတယ်เนาะဘာကြောင့်လဲဆိုတော့ဒီထက်ပို့ပြီးတော့ကျွန်တော်တို့ leadership ဆိုတဲ့ခေါင်းဆောင်မှု management ဆိုတဲ့စီမံခန့်ခွဲမှုเนาะအရာကိုကောင်းလေးလုပ်ပြီးတော့ဒီထက်ပို့ပြီးတော့ပါဗျာเนาะ NUG အစိုးရအဖွဲ့ကောအောက်ကဝန်ထမ်းတွေရောကျွန်တော်တို့ရဲ့ capacity ပေါ့လုံဆောင်နိုင်စွမ်းတွေเนาะ efficiency လို့ခေါ်တဲ့ထိရောက်မှုတွေ competent ဖြစ်တဲ့တကယ်ကျွမ်းကျင်မှုတွေဒါတွေကိုပေါင်းပြီးတော့ထပ်ပြီးတော့ကျွန်တော်တို့တွန်းတင်ဖို့လိုတယ်လို့ကျွန်တော်အနေနဲ့စဉ်းစားမိတယ်ဆိုတော့ဒီကျွန်တော်တို့အစိုးရအဖွဲ့ကြီးပေါ့ဗျာเนาะပို့ပြီးတော့ဒီထက်ပို့ပြီးအရှိန်အဟုန်တွေကောင်းမှုဘာတွေလုပ်ကြမလဲကျွန်တော်တို့စဉ်းစားရမယ်เนาะလူလဲပြီးကစားမလားเนาะလူအသက်လဲမလားလူရင်းရတွေထပ်ဖြည့်မလားနီးစနစ်ပြောင်းကစားမလားပေါ့เนาะလူငယ်မျိုးဆက်တွေကတော့ထပ်ထည့်ဖို့လူနေတာသေကြတယ်เนาะမြေပြင်မှာလက်တွေ့လုပ်နေတဲ့လူငယ်မျိုးဆက်တွေ20ရာနေစပြီးတော့ပေါ့ဗျာထားပါတော့30 40အထိပေါ့ဗျာเนาะကျွန်တော်တို့ဒီဟာကတော့ထပ်ပြီးတော့အဓိကဆုံးဖြတ်ချက်ချလို့ရတဲ့နေရာတွေမှာနောက်တစ်ခါကျတော့ကျွန်တော်တို့ငွေကြေးစီမံခန့်ခွဲတဲ့နေရာတွေမှာเนาะအကြံပြုလို့ရတဲ့နေရာတွေမှာကျွန်တော်တို့ဒီများများလေးပါလာဖို့လိုတယ်เนาะဒါကိုကျွန်တော်အကြံပြုခြင်းလဲเนาะဆိုတော့အခုကနေ့စဉ်နဲ့အမျှအခြေအနေတွေကပြောင်းလဲနေအဲ့ပြောင်းလဲနေတဲ့အနေအထားမှာကျွန်တော်တို့ကလိုက်ပြီးတော့လုပ်နိုင်ဖို့လိုတယ်เนาะအခုစကိုင်းကိစ္စဆိုဒါဟော့ issue ကိုဖြစ်နေရမှာနေ့စဉ်ပြမီဟုံးတောင်းကျွန်တော်တို့မီးရှို့ခံနေရတယ်ဆိုတော့ဒီတခါကျတော့ကျွန်တော်တို့က NUG ရဲ့လှုပ်ဆောင်မှုကိုကျွန်တော်တို့ကအပြုသဘောနဲ့ဝေဖန်တဲ့အချက်ကြတော့အဲသူ့နောက်က NUG ကိုထိန်းချောင်းနေလို့ယူဆတဲ့ NUCC ဆိုတာကဘာလဲပေါ့နော်ကျွန်တော်စဉ်းစားစရာရှိတယ်ဆိုတော့အဲ့ဒီမှာနော် NUG မှာဖြစ်ဖြစ် NUCC မှာဖြစ်ဖြစ်အားလုံးပါဝင်လို့ရအောင်ကျွန်တော်တို့စုဖွဲ့ပြီးတော့နော်အတန်နေဘောင်းစကိုနားထောင်ပြီးတော့ဆိုတော့မြေပြင်မှာရှိတဲ့သူတွေနဲ့လက်တွေ့လုပ်မယ်ဆိုရင်ကျွန်တော်တို့လိုအပ်နေတဲ့နေရာတွေဖြစ်နေတဲ့ဟာတွေကိုအရှိန်အဟုန်နဲ့ချက်ချင်းအေးအေးယူဆောင်ရွက်လို့ရတယ်လို့ကျွန်တော်တို့သဘောထားကွဲလဲမှုတွေအထင်မြင်လွဲမှုတွေဒါတွေလေးရှော့ချလို့ရမယ်ပို့ပြီးတော့ပူးပေါင်းဆောင်ရွက်လို့ရမယ်လို့ကျွန်တော်အနေနဲ့မြင်တယ်ဆိုတော့မြေပြင်ကပေါ့ဗျာအထူးဖြင့်စစ်ရေးပေါ့နောက်တော့ကကျွန်တော်ကနာကဟိုလူသားချင်းကူညီတဲ့ဟာတွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့နေရာမယ်နော်ဆိုတော့ NDT တဲ့မကောက်ဘူးပေါ့ဗျာမြေပြင်မှာလက်တွေ့ခေါင်းဆောင်လာတဲ့တမူကောင်းတွေပေါ့သူတို့တွေကိုကျွန်တော်ကလက်တွဲခေါ်ရမယ်ထည့်ပြီးတော့သူတို့ကိုထတ်ထည့်ပြီးတော့ကျွန်တော်တို့တွေလှုပ်ဆောင်ဖို့လိုတယ်လို့ကျွန်တော်အနေနဲ့တော့မြင်တယ်ဆိုတော့ဒီနေရာမှာကျွန်တော်ဥပမာလေးပေးချင်တာက AA ဖွဲ့ပေါ့ဗျာစပေါ်လာကစားကဟိုအဲ့ချိန်တော့ဘာလို့မှတိတ်ပြီးတော့ဈေးနဲ့မထည့်ခဲ့ဘူးပို့ရင်လည်းပြောပြတာအခုမှဘာကြောင့်စပြီးတော့ပေါ်လာလဲပေါ့နော်အေးပေါ်လာကဘာမှမသိမကြသိမဲ့ဘူးနော်ဆိုတော့လည်းပြောကြဆိုကြတယ်ပေါ့သိကြီးမဆိုင်ကြအောင်ဒါပေမဲ့ AA ကလက်တွေ့တွေလည်းလုတ်ပြလိုက်ကောအခုကျတော့ AA ကခေါ်တယ်ဆိုလို့ရှိရင်အကုန်လုံးကပြေးပြီးတော့ဖတ်ချင်တဲ့သူတွေကြီးပဲဖြစ်ကုန်နော်ဆိုတော့ AA ဆိုလို့ရှိရင်တကယ်ကိုပြိုတိုင်းကြိုက်တဲ့နေ့စဉ်ကဖြစ်နေတယ်ဆိုလိုချင်တာကကျွန်တော်တို့ကအခုမှစပေါ်တယ်ဒီနော်နုသေးတယ်ဒီဘာမှမဟုတ်သေးပါဘူးဒီစင်းနဲ့မထည့်လို့မရဘူးအကုန်လုံးကျွန်တော်တို့ကလေးစားသမှုနဲ့စင်းနဲ့ထည့်ရမှာဖြစ်တယ်เนาะလက်တွဲခေါ်ရမှာဖြစ်တယ်အဲ့တော့နောက်တစ်ခုကဗျာကျွန်တော်ဟိုတလောကเนา
ဟိုဂျာတာပရင်းနဲ့လည်းစပြီးတော့တနင်္ဂနွေနေ့နဲ့ဆုံးတဲ့နာမည်သုံးလုံးနဲ့ website မှာကျွန်တော်နှစ်ချိန်ရှိပြီတွေ့တာเนาะ NUG အောက်ကိုမဝင်နဲ့ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေက NUG ကိုဖောင်းထုတ်ခြင်းလို့နောက်ကြတော့ဗမာတပ်ဖွဲ့တွေပေါ်လာတာကဒါကဟို NUG ကိုအာခံခြင်းလို့ဆိုတဲ့ပုံစံမျိုးပေါ့အဲ့ဒါကတိတ်မှားတယ်ဗျာဒါအစိတ်အကြောက်ဖြစ်တယ်เนาะဘာကြောင့်လဲဆိုတော့ NUG ရော NUCC ရောကတကယ်တကယ်ကြတော့ဗာလဲဆိုတော့သူတို့ကအကုန်လုံးလွှမ်းခြုံရမှာဖြစ်တဲ့အတွက်ဗမာတီးကြတခုတည်းကိုကိုစားပြုတာမဟုတ်ဘူးတကယ်လို့ကျွန်တော်တို့ကအဲ့ဒါကိုသာဦးဆက်သွားပေးမယ်ဆိုလို့ရှိရင်ဗမာကိုကိုစားပြုတယ်လို့ဖြစ်လိမ့်မယ်ဆိုတော့ဗမာအဖွဲ့တွေသူ့ဘာသူပေါ်လာတဲ့ဟာတွေကိုကျွန်တော်ကလက်တွဲခေါ်ရမယ်နော်ပူပေါင်းဆောင်ရွက်ရမယ်ဒါကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းလဲဆိုတော့နောက်တစ်ခုကလက်ရှိပေါ့ဗျပြောင်းလဲနေတဲ့ဖြစ်စဉ်မှာနော်ပြောင်းလဲနေတဲ့ဖြစ်စဉ်မှာကျွန်တော်တို့ NUG ဝင်ကြီးတွေနော်ခြေပေါ်ဖို့အများကြီးလိုတယ်ခြေပေါ်ဖို့အများကြီးလိုတယ်ဆိုတော့ကျွန်တော်ဒီနေ့မြန်မြန်လေးပဲကျွန်တော်တင်ပြသွားမယ်နောက်နေ့တွေကြမှာကျွန်တော်ထပ်ပြီးတော့ချက်ချက်ပြီးတင်ပြမယ်ဥမာဆိုလို့ရှိရင်ဗျနိုင်ငံခြားရေးဝန်ကြီးဌာနကောင်းတယ်အခုခြေပေါ်လာတယ်ဒါပေမဲ့အဲ့နိုင်ငံခြားရေးဝန်ကြီးဌာနကအစိုးရရဲ့ policy ပေါ့ရအောင်ကျွန်တော်တို့ကဖောက်ရမယ်ဖောက်ရမယ်ဆိုတော့ဥပမာဆိုလို့ရှိရင်နိုင်ငံခြားရေးဝန်ကြီးဌာနအောက်ကနေရှိတဲ့ခုနကဒေသဆိုင်ရာကျွန်တော်တို့နိုင်ငံတည်တည်မှာရောက်နေတဲ့ကိုယ်စားလှယ်တော်ကြီးတွေတော့သူတို့တွေကိုကျွန်တော်တို့တွေချိတ်ဆက်ပြီးတော့ကိုယ်ဒေသကိုရောက်နေတဲ့တိုင်းပြည်မှာရှိတဲ့အစိုးရတွေကိုကို NUG ရဲ့ policy ဖြစ်တဲ့ခုနကကျွန်တော်လက်နက်တောင်းတာငွေကြေးတောင်းတာဒါတွေကိုပို့ပြီးတော့ထိအောင်လုပ်နိုင်ရမယ်ဒါနိုင်ငံခြားရေးဝန်ကြီးဌာနဆိုတော့ဘီဘီဆိုင်ပူပေါင်းဆက်သွယ်ရေးဝန်ကြီးဌာနကြတော့ကျွန်တော်စဉ်းစားတာ तू ကဂျိုကာဖြစ်မလားမသိဆိုတော့ तू ကဘာတွေလုပ်ဖို့ပူပေါင်းဆောင်ရွက်ဖို့ဖွဲ့ထားလဲကျွန်တော်မသိဘူးအဲ့ဒီဘီဘီဆိုင်ကပူပေါင်းဆက်သွယ်ရေးဝန်ကြီးဌာနကလည်းကျွန်တော်တို့ခုနကဝန်ကြီးဌာနဘောင်းစုံပေါ့လိုအပ်နေတဲ့ဟာတွေကို तू ကချိတ်ဆက်ညှိနှိုင်းပြီးတော့ဆောင်ရွက်ပေးနိုင်ဖို့လိုတယ်အဲ့နောက်ကကျတော့ဆက်သွယ်ရေးဝန်ကြီးဌာနကဘာတွေလုပ်တယ်လဲကျွန်တော်တို့လည်းမသိဘူးเนาะဆက်သွယ်ရေးဆိုတော့ကျွန်တော်တို့အဲ့ဒါလည်းကျွန်တော်တို့သိကြတယ်ဆိုတော့ကွန်တွေဝင်ကြီးဌာနကကျွန်တော်တို့ကစီးပွားရှာမှာလားเนาะပတ်စံကိုကျွန်တော်တို့ကဟိုဘွန်းရောင်းတာတွေရှယ်ယာရောင်းတာတွေအပြင်ကိုเนาะအလူငွေကောက်တာတွေအပြင်ကိုကွန်တွေဝင်ကြီးဌာနကဘလို့နီးနဲ့ကျွန်တော်တို့ပတ်စံရှာမလဲเนาะဒါဒါကျွန်တော်တို့စဉ်းစားစရာရှိတယ်เนาะတော့အလုတ်သမားဝင်ကြီးဌာနเนาะအလုတ်သမားဆိုလို့ရှိရင်ကျွန်တော်တို့တကယ်ကိုဗျာကဘာပမာမြန်မာအလုတ်သမားတွေတန်းနေချီရှိတယ်ထိုင်းမှာရှိတယ်မလေးရှားမှာရှိတယ်သူတို့တွေကိုကျွန်တော်တို့ဘာတွေဝင်ဆောင်မှုပေးမလဲအလူငွေတော့ကောက်တယ်ဟုတ်ပြီအလူငွေကောက်တာတပိုင်းပြီးရင်သူတို့ကတော့ကျွန်တော်တို့တစ်ချက်ကုန်တစ်ချက်ပြတ်ပေါ့ဘာဝင်စားမှုတွေပေးနိုင်မလဲတော့ဒါတွေကိုကျွန်တော်တို့စဉ်းစားဖို့လိုတယ်လူလူနဲ့ထိတွေ့ဖို့လိုတယ်တကလူဝင်မှုကြီးကျက်ကြီးအဲ့ဒါဆိုကျွန်တော်တို့ passport တွေကိုဘကူထောက်မလားဒါစဉ်းစားဖို့လိုတယ် legitimacy ရဖို့ဆိုတာကကိုဘကူတကကြက်လို့ရှိရင်ဒီဆောက်ယူရတာရှိတယ်နော် passport ထုတ်မလားအဲ့ဒီကို passport ကိုကင်ပြီးတော့ကဘာပတ်မလားမြန်မာတွေကိုကျွန်တော်တို့ဒီ NUG ကနေဥဆောင်ပြီးတော့ကိုပတ်စပို့နဲ့ကိုထောက်မလားကဘာကိုဖောက်မလားဒါတွေကျွန်တော်တို့စဉ်းစားဖို့လိုတယ်နော်နောက်ကုလသမဂ္ဂပေါ့နောက်ကုလသမဂ္ဂဆိုလို့ရှိရင်တော့ကုလသမဂ္ဂအဖွဲ့အစည်းပေါင်းစုံနဲ့ချိတ်ဆက်ပြီးတော့ပေါ့အခုစကိုင်းလိုကိစ္စတွေပေါ့နော်ကုလသမဂ္ဂနေပြီးတော့နော်ကျွန်တော်တို့အမေရိကန်မှာရှိတယ်ဒီကိစ္စတွေကိုစကိုင်းမှာဒီလောက်ဖြစ်နေပြီဆိုပြီးတော့ကုလသမဂ္ဂကိုမီးထိုးပေးဖို့လိုတယ်နော်စကိုင်းမှာမီးရှို့နေပြီမီးရှို့နေတဲ့ဂျနီဗာကိုလှမ်းပြောပြောနော်နယူးယောက်ကိုလှမ်းပြောပြောဒါကကုလသမဂ္ဂအနေနဲ့လည်းချိတ်ဆက်ပြီးတော့လုပ်လို့ရတဲ့အနေအထားရှိတယ်။ဆိုတော့တရားရေးဆိုလို့ရှိရင်နော်တရားရေးဝန်ကြီးဌာနဆိုလို့ရှိရင်နိုင်ငံတကာဥပဒေတွေကိုသုံးသပ်ပြီးတော့မြန်မာပြည်မှာကျွန်တော်တို့ divest ပေါ့ဗျာ investment တွေထွက်သွားအောင်နောက်တစ်ခါကျတော့ကျွန်တော်တို့ sanction တွေလုပ်လာအောင်နောက်တစ်ခါကျတော့ဒီဥဒကအမိုဂျီကိုပေးမဲ့ပတ်စံတွေမပေးအောင်နိုင်ငံတကာဥပဒေတွေနဲ့ကျွန်တော်တို့ကညှိနှိုင်းသုံးသပ်ပြီးတော့လုပ်လို့ရတဲ့ဟာတွေရှိတယ်။ဒါတွေကိုလုပ်ဖို့လိုတယ်လို့ကျွန်တော်အနေနဲ့မြင်တယ်ဆိုတော့လူ့ခွင့်ရေးဝန်ကြီးဌာနကတော့အခုလောလောဆယ်ဗျာကျွန်တော်တို့ documentation လုပ်ရုံနဲ့တော့မရဘူးသတင်းတွေမှာပါလာဖို့လိုတယ်အဲ့သတင်းတွေမှာပါလာပါတာเนาะနိုင်ငံဒီသက်ဆိုင်ရာနိုင်ငံအသီးသီးရဲ့ဝန်ကြီးဌာနတွေကနေပြီးဝိုင်းပြီးတော့အတန်ထွက်ပြီးတော့เนาะပြောပြဖို့လိုနေပြီတရုတ်ကိုပြောဖို့လိုတယ်ကျွန်တော်ပြောရမယ်အမေရိကန်ကိုပြောဖို့လိုတယ်အာဆီယံကိုပြောဖို့လိုတယ်အခုအဲ့တိုင်းပြည်တွေကနေပြီးတော့ကျွန်တော်တို့ဒီစကိုင်းမှာဒီလောက်မီးရှို့ခံနေရတာအတန်မထွက်လာဘူးဆိုတော့လူ့ခွင့်ရေးဝန်ကြီးဌာနကောနော်တရားရေးဝန်ကြီးဌာနရောခုနနိုင်ငံခြားရေးရောအပပီဆိုင်ကုသရောက်ရောကုသသမဂ္ဂရောကျွန်တော်အနေနဲ့မေးခွန်းတွေအကုန်လုံးတပြိုင်တည်းထုတ်လိုက်ခြင်းနဲ့ NUG ဝန်ကြီးများအားလုံးနော်ဒီစကိုင်းမှာဖြစ်နေတဲ့ကိစ္စနေ့စဉ်ဖြစ်နေတယ်နေ့စဉ်ဖြစ်နေတယ်နေ့စဉ်ဖြစ်နေတယ်ဒီထက်ပိုပြီးတော့ကျွန်တော်တို့တွေ attention ရသင့်တယ်ပိုပြီးတော့ကြကြလောင်လောင်နဲ့အစိုးရအနေနဲ့ကောနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ကောအသီးအသီးကနေပြီးတော့ဝိုင်းပြီးတော့ဒါကိုတားဖို့လုပ်တယ်နေ့စဉ်ဟိုမှာမီးရှို့ခံနေရတယ်
အသက်တွေဆုံးရှုံးခံနေရတယ်เนาะဒါလေးကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းတယ်ဆိုတော့ကာကွယ်ရေးကကျွန်တော်တို့ကာကွယ်ရေးကအဓိကဗျာကျွန်တော်မြင်တာတော့နည်းနည်းဝင်ပြီးနေတယ်เนาะကျွန်တော်အခုသုံးသပ်တင်ပြတာတွေအကုန်လုံးဒီကျွန်တော်ဘာကွက်ကိုရေးမှာဘာမှမပါဘူးကျွန်တော်ဒီအပြုသဘောနဲ့ပညာရှင်ရှုထောင့်ကလည်းဒီပြောပဲကျွန်တော်တင်ပြတယ်မြမအရေးကို20ကျော်ကိုယ်တိုင်လည်းပါဝင်ပြီးတော့သူတည်တနာပြုနေတဲ့သူတရအနေနဲ့ကျွန်တော်တင်ပြခြင်းဖြစ်တယ်ဆိုတော့ကျွန်တော်တင်ပြတိုင်းကျွန်တော်ရဲ့ live တွေအကုန်လုံးပါကြည့်ကြည့်ပါဘယ်တော့မှကျွန်တော်ပုံကိုတက်ခိုင်းမှုမဟုတ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီ professionally မြမပြီးကောင်းကျိုးအတွက်ကိုပဲကျွန်တော်တို့ရှေ့ရှုတယ်ဥတည်တယ်အဲ့တော့ကာကွယ်ရေးကတော့ကျွန်တော်အမြင်တာကတော့ဝင်ကြီးဌာနရဲ့ထဲမှာ तू ကတာဝန်အကြီးဆုံးပဲအဲ့တော့ကျွန်တော်ထင်တယ်ကာကွယ်ရေးကဝင်နေနဲ့ short ချပေးဖို့လိုလိမ့်မယ်ဆိုတော့ဥမာဆိုလို့ရှိရင်ကာကွယ်ဝင်ကြီးဌာနကเนาะမြေပြင်က PDF တွေเนาะနောက်ကချိတ်ဆက်တာတွေတိုင်းရင်းသားတွေဓာတ်တွေကိုလုံမလားเนาะဒါစဉ်းစားဖို့လိုတယ်ဆိုတော့မျိုးပြပြောက်ကြားတွေမြေရောက်ဒေါ်လာရေးတွေကိုတတ်တ်ဌာနတစ်ခုတည်တံ့ခွဲထုတ်ပေးမလားဒါတွေစဉ်းစားဖို့လိုတယ်ဥမာဆိုကိုယ်တိုင်ဝင်ကြီးဌာနဆိုလို့ရှိရင်ကျွန်တော်တို့လက်နဲ့ဝယ်တဲ့ဟာကိုလုံမလားဒါတွေပေါ့ဗျ brainstorming ပေါ့အကုန်လုံးလိုက်ပြီးတော့စဉ်းစားဖို့လိုတယ်เนาะကျွန်တော်ဒါလေးကိုတင်ပြခြင်းတယ်ဆိုတော့ဟိုပြည်သေးရဗျာပြည်သေးရဘာလုပ်မလဲမျိုးပြတ်တောက်ချောက်ကိုကင်မလားเนาะဒါစဉ်းစားပေါ့အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ဟိုထောက်လိုင်းကွန်ရက်ကြီးကလည်းတိတ်အရေးကြီးတယ်အဲ့တော့ထောက်လိုင်းကိုကြတော့တမရကြီးကကင်မလားပေါ့เนาะဝင်းကျုပ်ကြီးကတက်မြက်ထောက်လိုင်းကင်မလားပေါ့ဆက်ဆက်ချင်းမှလူအများကြီးမလို့လူနည်းနည်းနဲ့ပဲတကယ့်ကို solid ပေါ့cool ဘောနော်တကယ်ကိုအမာကန်အမြူတွေနဲ့စဖွဲ့ပြီးတော့ထောက်လိုင်းတီးတန့်ခွဲထားတက်ပြထောက်လိုင်းတီးတန့်ခွဲထားအတော့မှတော့ကျွန်တော်တို့ခုနကမျိုးပြဖြောက်ကြားတွေလည်းကျွန်တော်တို့ထောက်လန်းလို့ရမယ်ထောက်လိုင်းရေးကိုလည်းထောက်လန်းလို့ရမယ်မြေပြားဟာတွေလည်းထောက်လန်းလို့ရမယ်အတော့မှဒီအစိုးရဘွဲကလည်းမြေပြင်အနေထားတွေကိုချက်ချင်းတရေသိဒါဘောဗျာကျွန်တော်ဒါအကြမ်းမြင့်ပေါ့နော်ကျွန်တော်ခြုံငုံပြီးတော့သုံးသပ်တင်ပြတာပါဆိုတော့ကဓာတ်တွေကျွန်တော်တို့ခြေပေါ်ဖို့လိုတယ်ခြေပေါ်ဖို့လိုတယ်ကျွန်တော်တင်ပြကြင်တာကအခုနောက်ပိုင်း NUG ကလှုပ်ဆောင်လာတာတွေကပိုကောင်းလာတယ်ပိုကောင်းလာတယ်ကျွန်တော်ချီးမွမ်းတယ်ပတ်စံနေလဲပို့ပြီးတော့ရှာလာနိုင်တယ်ဒါလည်းချီးမွမ်းတယ်နိုင်ငံခြားရေးမှာလည်းကျွန်တော်တို့အများကြီးကောင်းလာတယ်ဒါလည်းချီးမွမ်းတယ်ကျွန်တော်ဆိုလိုချင်တာကဒီထက်တာ၍တာ၍ကောင်းအောင်ကျွန်တော်သွားကြရမယ်ဒီလောက်နဲ့တော့ကျွန်တော်တို့တွေဟိုရက်တက်လို့မရသေးဘူးဒီလောက်နဲ့တော့ကျွန်တော်တို့တွေမကျင်နဲ့နိုင်သေးဘူးဒီထက်ပို့ပြီးတော့ကောင်းဖို့လိုတယ်ဆိုတော့ကိုတော့ကျွန်တော်အနေနဲ့တင်ပြခြင်းတယ်။ဘာကြောင့်လဲဆိုတော့နေ့စဉ်နဲ့အမြဗျာယူကရိန်းသမ္မတကနော်မီဒီယာပေါင်းစုံနဲ့တွေ့နေတယ်။တက္ကသိုလ်ကျောင်းသားတွေနဲ့တွေ့နေတယ်နော်အစိုးရအဖွဲ့တွေနဲ့တွေ့နေတယ်နော်အော်စကာပေးပွဲမှာဂိမ်းစ်မှာပြောနေတယ်နော်အဲ့လိုမျိုးတွေလုပ်နေတယ်။အာကစားသမားသူ့နိုင်ငံထွက်အာကစားသမားကဘာသိအာကစားသမားတွေကလည်းပတ်စံရအောင်ဝိုင်းရှာနေတယ်။နော်အမှုပညာရှင်တွေကလည်းပတ်စံရအောင်ဝိုင်းရှာနေတယ်။နော်အဲ့တော့ကျွန်တော်တို့မှာကောဒီလိုမျိုးရှိသလားရှိရောလုတ်ချင်တဲ့ဆန္ဒရှိသလားတော့ပေးကြတာတခုကတော့မြေပြင်မှာမျိုးပြပြောက်ကြတဲ့အသက်ကိုဖတ်နဲ့ထုတ်ပြီးတော့ရန်သူရဲ့မျက်ခုံးမွေးပေါ်မှာဇင်းညံလျှောက်ပြီးတော့ပြည်သူတွေအားလုံးလွတ်မြောက်ရေးအတွက်တိုက်ပွဲဝင်နေတယ်ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေเนาะကျွန်တော်တို့မြန်မာပြည်မှာဖြစ်နေတဲ့တိုက်ပွဲเนาะအများစုဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တိုက်တာမကွေးတို့စကိုင်းတို့ချင်းတို့ကရင်တို့เนาะသူတို့တွေအသက်ကိုပေးတော့တိုက်ပွဲဝင်နော်နောက်တော့ကျွန်တော်တိုင်းသားလက်နက်ကိုက်တပ်ဖွဲ့တွေလည်းထုံနီးတူစွာပဲနော်လက်နက်မဲ့ခုနကစနားပြတဲ့သပိတ်တွေနော်သူတို့တွေနေ့စဉ်လမ်းမတွေပေါ်မှာမကြောက်မရွံ့လုပ်နေတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေအကုန်လုံးကလည်းနော်ဒီလူငယ်လေးတွေအားလုံးနဲ့တသွေးတဲ့တသားတွေရှိချောင်းကိုလက်တွေ့ပြဖို့လိုတယ်အဓိကပရမတ်ဆုံးဒီစိတ်ချက်အချင်းကျွန်တော်တို့စပြီးပါဖို့လိုတယ်လက်တွေ့အချင်းငွေအားနဲ့ကူညီပါကိုယ်တိုင်ပါလို့ရတာပါပါအထူးသဖြင့်ဆိုရင်ကျွန်တော်မြို့ပြစစ်စင်ရေးတွေအတွက်ဆိုလို့ရှိရင် CCTV တွေဖြုတ်ထားပေးပါမလို့ဘဲနဲ့မဆက်စုပါနဲ့နော်လက်နက်ထောက်ပံ့တာတွေကျွန်တော်လုပ်ကိုလုပ်အောင်မယ်နော်အခု NUG ရဲ့ကာကွယ်ဝင်ကြီးဌာနကဝင်ကြီးဦးရဲ့မောင်ကနိုင်ငံတကာကိုတရားဝင်ကူညီတောင်းလိုက်ပြီနော်လက်နက်ပေးပါငွေကြေးပေးပါဒါကိုတရားဝင်ကူညီတောင်းလိုက်တယ်ဆိုတော့ဒီဟာကိုနိုင်ငံအသီးသီးမှရှိတဲ့နော်ကိုစလဲတော်ကြီးဒီထက်ပို့ပြီးတော့ကျွန်တော်တို့ဒါကိုမြင့်တင်ဖို့လိုတယ်အဲ့ဒီသတင်းထဲမှာပါဝတဲ့သတင်းတပုတ်အနေနဲ့ပဲမဟုတ်ဘဲနဲ့တကယ်ကိုပါဖို့လိုတယ်ဘာကြောင့်ကျွန်တော်ဒါကို 100% တရားရဂိုင်းလုံးထောက်ခံပြီးတော့
အချင်းချင်းဝိုင်းပြီးတော့လှုပ်ဆော်နေတယ်လဲဆိုတော့ကျွန်တော်တို့မြန်မာပြည်သူတွေရဲ့ထောက်ပံ့နိုင်စွမ်းအားထောက်ဖို့လုံဆောင်နိုင်စွမ်းကအကန့်အသတ်ရှိတယ်အကန့်အသတ်ရှိတယ်ကျွန်တော်တို့လူဆောင်အောင်လည်းမတိုက်မတက်ပေးနိုင်သေးဘူးအဲ့တော့ကျွန်တော်တို့ကတော့မြေပြင်အနေထားကိုကျွန်တော်သုံးသပ်ပြောင်းနော်မြေပြင်အနေထားကိုသုံးသပ်ပြောင်းအဲ့တော့လည်းမရသေးဘူးဆိုပြီးတော့ကျွန်တော်တို့ကမလုပ်ဘူးဒီတိုင်းထိုင်ပြီးကျွန်တော်တို့အော်မလားအဲ့တော့ရမယ်နီးလန်းနေကျွန်တော်တို့စဉ်းစားမလားဒါကျွန်တော်တို့လက်တွေ့ဆက်ဆံကျွန်တော်တို့စဉ်းစားကြမှာလက်တွေ့တကယ်ရမယ်နီးလန်းကိုကျွန်တော်တို့ကစဉ်းစားမှဖြစ်ပဲဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘလောက်ပဲပြီတွင်ကနေရှာရှာဘလောက်ပဲရှာရှာအကန့်သက်ရှိတယ်လူမဆုံးသေးဘူးနော်စားဖို့တောက်ဖို့တွေရောနော်အများကြီးမှအများကြီးလောက်ရတဲ့နေပဲကလူသားချင်းစာနာမှုကိုထောက်ပံ့တာတွေရောနော်ကုဏလူသားချင်းစာနာတဲ့ကျွန်တော်တို့ဝကြီးဌာနပေါ့ဗျာစကိုင်းဒေသနော်ဒါတွေပို့ပြီးတော့ခြေပေါ်လာဖို့တွေလူတယ်နော်ကျွန်တော်တို့ CDM နေဆိုတာရှိတယ်ဗျာပညာရေးကျမ်းမာရေးဗျာနော်ဒီကမျိုးပြပြောက်ကျမ်းမစ်ရှင်နေဗျာအများကြီးအများကြီးအများကြီးခေါင်းစဉ်တွေကအများကြီးပဲတော်လိုင်းတစ်ခုဆိုတာပတ်စံဘလောက်ရှာရှာဘယ်တော့မှမလောက်ဘူးဗျအဲ့တော့ကျွန်တော်တို့ကနောက်ထပ်ပတ်စံရမယ်ဝင်ငွေရလန်းတွေကိုကျွန်တော်တို့ကထက်စင်းစားဖို့လိုတယ်အဲ့တော့ထက်စင်းစားတော့ဒီလိုအချိန်မှာကျွန်တော်တို့အချင်းချင်းကြားထဲမှာနော်မပြေလည်မှုတွေရှိနေရှိမယ်ဒါပေမဲ့အဲ့ဒါတွေကိုကျွန်တော်တို့ကထားခဲ့လိုက်ပါနော်အကုန်လုံးကတော်လန်ရေးကိုပဲရှေ့ရှုပြီးတော့အားလုံးကအလုတ်တင်ဆုံးကကျွန်တော်တို့ NUG အစိုးရရဲ့ကာကွယ်ရေးဝန်ကြီးဌာနဝန်ကြီးဒါဒီအစိုးရရဲ့ policy လို့ကျွန်တော်ယုံကြည်တယ်နော်ဥယျာဉ်မွန်မနေ့တနေ့ကပြောထားတယ်နိုင်ငံတကာအနေနဲ့ကျွန်တော်တို့ရဲ့ຫນွေဥတော်လန်ရေးအတွက်ငွေချင်းနဲ့လက်နက်အထောက်ပံ့ပေးပါဆိုတာကိုအားလုံးကဝိုင်းပြီးတော့လှုံ့ဆော်နေရမယ့်အချိန်ဖြစ်တယ်ဆိုတော့အခုကဘာဖြစ်သွားလဲဆိုတော့အဲ့ဒီသတင်းကနည်းနည်းပြောင်းနေတယ်နော်ကျွန်တော် line ပေါ်မှာတချို့မကြည်လည်တာတွေကအခုလောလောဆယ်မြန်မာကိုပြင်းနေတီကြားထဲမှာအဲ့တော့ပူလွှမ်းနေတယ်ဒီအချိန်မှာကျွန်တော်တို့တွေနော်ကျွန်တော်တို့တွေကျွန်တော်တို့အဓိကနဲ့တာမြန်နဲ့ခွဲပြီးတော့အဓိကကြတာလေးကိုလုတ်ကြရအောင်နော်လုတ်ကြရအောင်အဲ့တော့ကျွန်တော်တို့အခုလိုနေတာဒီမြေပြင်ကရဲဘော်တွေအတွက်ရှင်သန်ရေးအတွက်အသက်ငယ်ဖို့အတွက်တိုက်ပွဲဝင်မှုအတွက်မြန်မာပြည်သူအားလုံးအတွက်နော်အဲ့တော့ခုနကကျွန်တော်တင်ပြခဲ့သလိုပြည်သူတွေကိုလှူနိုင်တာလှူပါကူးနိုင်တာကူးပါကလစ်လုံနိုင်ကလစ်လုံပါမြေပြင်ဒေသမှာရှိတဲ့နော်တိုက်ပွဲဝင်နေတဲ့အဖွဲ့တွေကိုဓာတ်ရိုက်ဆက်သွယ်ပြီးလှူပါဒါအပြင်ကျွန်တော်တို့တွေယူကရိန်းကဲ့သို့အကူအညီအထောက်ပံ့ကိုရဖို့ကိုအလုံးဝိုင်းလုံစော်ဖို့လူတွေဒါကိုလည်းလုပ်ကြပါ။နော်မီဒီယာတွေကလည်းထောက်လျှောက်ပြောဖို့လူတွေအစိုးရဝန်ကြီးပေါင်းစုံကလည်းထောက်လျှောက်ပြောနေဖို့လူတွေဒါကိုကျွန်တော်တို့ကမ်ပိန်းထည့်ရအနေနဲ့ရအောင်လုပ်မယ်မင်းမချင်းလုပ်မယ်ဆိုပြီးတော့လုပ်ကြဖို့လူတွေကျွန်တော်ထပ်ပြောပါမယ်ကျွန်တော်တို့ဒေါ်လာကြီးများအောင်ချင်လားအသက်ဆုံးရှုံးမှုတွေကျွန်တော်တို့နည်းချင်သလားခုနကကျွန်တော်တို့နိုင်ငံတကာရှိရရဖို့မြမအရေးကိုစွဲတင်ဖို့တောင်းတဲ့ဟာတွေလုပ်တဲ့ဟာတွေကိုဒီအချိန်မှာတော်တော်ညံအောင်ပြောနေရမှာဖြစ်တယ်။တော့တခြားအရေးမပါတဲ့တချို့ကိစ္စလေးတွေကဒီချိန်အယုံဆိုင်ပြီးတော့လောက်ရမယ့်အချိန်ဖြစ်တယ်။ဒါကိုကျွန်တော်အနေနဲ့တင်ပြချင်တယ်။နော်။ဆိုတော့ကျွန်တော်ယနေ့ကစပြီးတော့ပြည်သူအယောက်ချင်းစတိုင်းကနိုင်ငံတကာကိုပြောပြပါမြမပြည်ကိုမြမတွေဦးတော်လိုက်ရဲ့အတွက်လက်နဲ့နဲ့ငွေချေးပေးပါလက်နဲ့နဲ့ငွေချေးပေးပါလက်နဲ့နဲ့ငွေချေးပေးပါကျွန်တော်တို့ကကိုအားကိုကူတယ်ဟုတ်တယ်မြမတွေကကိုအသက်နဲ့ကိုကိုယ်တိုင်တိုက်နေကြတယ်ဒါပေမဲ့သူတို့အတွက်စေးဝါသူတို့အတွက်လက်နဲ့သူတို့အတွက်ရိတ်ခါသူတို့အတွက်အကားခွဲနော်ကမ်ပိန်းလုပ်ဖို့မီဒီယာဟုတ်တယ်ဗျနော်ကျွန်တော်တို့ NGO ရဲ့မီဒီယာတွေရှိတယ် NGO ရဲ့ဝန်ကြီးတွေရှိတယ်သတင်းထုတ်ပြန်ရေးတွေရှိတယ်နော်ဒါတွေက campaign အကြီးကြီးဖြစ်နေရမှာ global campaign ကိုဖြစ်နေရမှာเนาะ global campaign ကိုဖြစ်နေရမှာကျွန်တော်တင်ပြခြင်းနေเนาะကျွန်တော်တို့ဒီကိုအားကိုကိုတယ်ဟုတ်တယ်ဒါပေမဲ့လုတ်တဲ့အရာတွေအကုန်လုံးကလက်တွေ့ဆံမှုလို့ရတယ်အဲ့တော့ခုနကတိတ်အရင်မကြီးတဲ့ပုံကိုရေးကိစ္စတွေခဏဖယ်ထားပါဒီချိန်မှာကဘာ campaign အနေနဲ့လုတ်အသင့်ဆုံးကခုနကကျွန်တော်တို့ရဲ့တော်လိုင်းရေးအတွက်ကိုလက်နဲ့နဲ့ငွေချေးရဖို့လုတ်တင်ဆုံးပဲနော်အားလုံးလုတ်တဲ့နေ။နော်ကျွန်တော်ဒီနေရာကနေတိုက်တွန်းခြင်းနေ။ဒေသဆိုင်ကာကွယ်ရေးအဖွဲ့အကုန်လုံးက PDF တွေကို
ရဲဘော်တွေအကုန်လုံးကမြန်မာပြည်သူအယောက်ချင်းစီတိုင်းကောနော် social influencer တွေကော celebrity တော့အကုန်လုံးကတပြိုင်တည်းအခုနေမှာကုလသမဂ္ဂပါဝင်အလုပ်သင့်ဆုံးကနိုင်ငံတကာအနေနဲ့ကျွန်တော်တို့ရဲ့ဒေါ်လာရေးကြီးအတွက်လက်နက်နဲ့ငွေကြေးပေးပါဆိုတဲ့ကမ်ပိန်းပဲဗျကျွန်တော်တို့ကပတ်စံလူတွေအထောက်ပံ့လူတွေနော်ကျွန်တော်တို့လက်တွေ့အောင်မြင်ဖို့ကလက်တွေ့ကြဖို့လူတွေလက်တွေ့ဆံဖို့လူတွေကျွန်တော်တို့ကသူများကိုမီခိုတာမဟုတ်ဘူးနော်ကျွန်တော်တို့တွေကိုယ်တိုင်တိုက်နေတယ်အဲ့ဒီကိုယ်တိုင်တိုက်ဖို့အတွက်လက်နက်ကျွန်တော်ဘယ်လောက်ကြာကြာစောင့်မလဲကျွန်တော်ကအချိန်ကြီးအများကြီးမရှိဘူးကျွန်တော်တို့ NUG က NCGB လို့ဖြစ်တော်လို့လည်းမရဘူးအဲ့တော့ကျွန်တော်တို့တွေကလက်တွေ့တွေလောက်ကြဖို့လူတွေဒါကြောင့်မလို့ကျွန်တော်တင်ပြချင်တာအားလုံးပဲကျွန်တော်တို့အများကျိုးအတွက်တိုင်းပြည်ကောင်းကျိုးအတွက်အရေးအကြီးဆုံးဖြစ်တဲ့เนาะအရေးအကြီးဆုံးဖြစ်တဲ့ကျွန်တော်တို့မြန်မာပြည်ရဲ့တော်လှန်ရေးအတွက် NUG အစိုးရရဲ့ policy ဖြစ်တဲ့နိုင်ငံတကာအစိုးရတွေအားလုံးကငွေချင်းနဲ့လက်နက်ပေးပါဆိုတဲ့ campaign မှာအားလုံးပူးပေါင်းပါဝင်ကြပါဝိုင်းပြီးလှုံ့ဆော်ကြပါလှုပ်ကြပါလို့တိုက်တွန်းခေါ်ပေးလိုက်ရပါတယ်အရေးတော့ပုံမုတ်ချအန်ကိုအားမယ်အရေးတော့ပုံမုတ်ချအောင်နေပြီ